ဒီနေ့31ရက်တလ2010ခုရှင်သာမဏေဓမ္မပိမာဏ၌သင်ကြားပို့ချတော်ပဋ္ဌာန်းဒေသနာတော်နှင့်ပရိစ္ဆေသမုပ္ပါတရားတော်များဆက်သွယ်၍အသုံးချဖို့သင်တန်းတရားများမနေ့ကတော့ကပရိစ္ဆေသမုပ္ပါနဲ့ပတ်သက်ပြီးအစတုံးကကာလသုံးပါးအကြောင်းပြောခဲ့ပါတယ်ပရိစ္ဆေသမုပ္ပါဒေသနာတော်ဟာအစိတ်ပိုင်းအားဖြင့်12မျိုးဖွဲ့စည်းထားတာကိုမိမိတို့ပါဠိတွေရတော်အားဖြင့်သိပါလိမ့်မယ်အစိတ်ပိုင်း12မျိုးရှိနေတာအဝိဇ္ဇာဖြစ်เสียသင်္ခါရအစရှိသည့်ဖြင့်အဲ့ဒါလိုအကြောင်းအကျိုးအစိတ်ပိုင်းတွေဟာ12မျိုးတည်တည်ရှိတယ်ဆိုတာဒါတော့အစောပိုင်းတည်းကတိကျကြပြီဖြစ်ပါတယ်အဲ့ဒီ12မျိုးသောအကြောင်းတရားတွေဟာအစအနေအဆုံးထိသူ့ကိုသိပြီးတော့မပြတ်နိုင်ဘူးဆိုရင်လဲနေမှာပါပဲအစကနေအဝိဇ္ဇာဆိုတဲ့မသိမှုကနေစမရဏဆိုတဲ့ကိုယ်လူနေသာရောက်မှုမှာအဆုံးသတ်ဘိုးတော်ကပြောခဲ့တဲ့မတိမသာဆိုတဲ့စကားလုံးလေးနဲ့ပဲတဘောပြီးတဘောတဘောပြီးတဘောလည်နေကြမှာပါအကြောင်းအကျိုးဆက်ဆက်ပုံကိုသိပြီးသည်နောက်မှလည်းပဲအကြောင်းမှန်အကျိုးမှန်တော့သိပါရဲ့ဒီလည်နေတဲ့အကြောင်းအကျိုးတရားတွေကဖွက်ဖို့ရန်မဖြတ်တတ်ဘူးဆိုရင်လည်းပဲသိပြီးတော့မပြတ်တတ်ရင်လည်းပဲမထွက်နိုင်သေးဘူးလို့ပဲပြောရတယ်အဲ့ဒါနေပတ်သက်ပြီးသေဒ္ဓသမုပ္ပါကနေထွက်ရလန်းဒီနေ့ကအစတုံးပါးသုံးပါးတည်းကဝေဒနာနဲ့တဏှာကြားကနေထွက်ဖို့အထိုက်လျောက်လေးပြောခဲ့အပြည့်စုံရင်တော့မဟုတ်သေးပါဘူးအဲ့ဒီတရားတွေမပြောခင်မိမိတို့ဘဝမှာဘာတွေရှိတယ်ဘာတွေသိရမယ်ဆိုတာကိုလည်းပဲပြောခဲ့ပြီတကယ်တော့ကိုရထားတဲ့ဘဝဟာအတိတ်ပဲတော့တိတ်မရှိလာပါဘူးကိုဘာသာကိုကိုတွေးနဲ့ကိုခိုင်မအောင်လှုပ်ထားကြလို့သာဘဝတွေဟာအတိတ်ပဲရှိနေတယ်လို့ထင်တာတကယ်တော့ဘဝဟာသဘောတရားပိုင်းအနေအားဖြင့်ရှိတယ်ဘာမှအတိတ်ပဲမရှိဘူးတစ္ဆာနေရာချင်းကြည့်ရင်လည်းပဲမလိုလားအပ်တဲ့အခြေအနေကြီးပဲဘဝရတာမကောင်းဘူးလို့မြတ်စွာဘုရားကဟောခဲ့ရခဲ့လို့ရှိရင်လည်းပဲဒီဘဝဟာကိုယ်ဘာသာကိုကိုယ်တွေးနဲ့ကိုယ်သာခိုင်မာနေတာတကယ်တော့အတိတ်ပဲသိမရှိဘူးဒါတွေကိုသိဖို့အတွက်တရားကိုကြိုးစားပြီးတော့မိမိတို့အားထုတ်နိုင်ရ။ဘာဖြစ်လို့တရားကိုကြိုးစားအားထုတ်ရမလဲဆိုတော့အချိန်နဲ့တဖြည်းဖြည်းနီးတာじゃ။ကိုကတော့မိတ်ထားလို့အချိန်ကာလဟာဥပေးနာပေးသေးပေးစီတို့ကတ်လာတဲ့အချိန်ဟာအလွန်အင်မတန်မှနီးတာ။ဒီလိုလေးနဲ့ပဲသွားနေမယ်ဆိုရင်တော့အချိန်မမီလိုက်ဘူးဆိုပြီးတိုက်ရိုက်ဖြစ်သွားပါလိမ့်မယ်တဖြည်းဖြည်းနဲ့နီးလာကြဥဒုတွေကလည်းပြောင်းအစာအာဟာရတွေကလည်းဆုတ်ယုတ်လူတွေရဲ့သက်တမ်းကိုအဲဒီဥဒုအာဟာရကနေပြီးတော့ဆုံးဖြတ်ပါတယ်ဟိုးရှိတုန်းကယာတိဥဒုတွေကောင်းအတိနန်တွေကလည်းအာဟာရဓာတ်တွေပြည့်စုံတဲ့အခါမှာလူတွေရဲ့သက်တမ်းဟာရှည်ကြအစာအောက်တွေပြည့်စုံတော့စိတ်ကလည်းအေးချမ်းအခုသာနေရိခာတွေကရှားလာရာသီဥတုတွေကဖောက်ပြန်ဥတုနဲ့အာဟာရကအဲ့လိုတွေဖြစ်လာတော့လူတွေရဲ့သက်တမ်းဟာလည်းတိုးလာကြဥတုသက်တမ်းဥတုနဲ့အာဟာရတွေဖောက်ပြန်လို့ဘာဖြစ်လို့လူတွေသက်တမ်းတိုးရသလဲ
ญาติวิรุภောက်เปลี่ยนတော့อสาหาระတွေอ่ะလဲเสียสีทုံชุบลูเยอ่ะလဲโดตะบี้ๆเนี่ยอสาสาတွေแน่ล่ะแน่ล่ะတော့ลูสระคุณน่ะก็ပြောแก่ได้โกโกโกไข่มาเอาลงจ๋าอยู่เว้ยไดฐิขอดาบ่อัตตะนี่แหละขอเลยโกโกโกไข่มาเอาลงတော့อสาต้องช้าพี่เลยส่วนตัวเนี้ยด้วยไม่สิ้นซ่าတော့บดุด้วยไม่สิ้นซ่าโกด้วยเป็นสินซาโกด้วยกูไม่ย่าย่าอ๋อเนาะกุ๊กพาจ๋ามาอสาสาดิช้าลาบีผ่องเปลี่ยนลาบีโดยยิงโกด้วยกูอยากเอาตึ้งเลยตุ้งตึ้งกูตึ้งโดยยิงลูกใหญ่แยกจ๋าเนี่ยปฏิญาสุดาลาดาเว้ยตัวก็เลยตัวอาจารย์กูก็เลยกูอาจารย์ตัวก็เลยตึ้งชินกูก็เลยตึ้งชินโดยยิงปฏิญาสุดาลาบี ตึ้งเสียอยู่เสียก็เลยเน้อล่ะตึ้งชินอยู่ชินเนี่ยตัวมาล่ะแกยิงเอ๊ะปฏิญาสุดาลาดาเว้ยกูก็ว่าบ่มาเนเน่ช้าป้าลาดาด้วยอ่ะดีมาเนี่ยไม่กล้ากูอะหมายอีตะชาๆมาญาติๆနိုင်ငံนี่แหละดีโหลบาเว้ยดีตินน้ําไม่ซะกินตรงอ่ะเชิงกูยောက်တော့ไอ้เนี่ยเดี๋ยวตัวเอาลุบๆเลยปกติด้วย ทีวายิได้ไม่กล้าอย่างเม็ดหน่าฤทธิ์ไม่เปียงหน่ายอย่างเนี่ยเดียวเลยเว้ยล้านด้วยหนองใต้นึกเสร็จจ๋าไม่ด้วยแท้ๆไม่ใช่ป้าสันชี้มาซื้อแล้วไอ้หลุชินนี่มือฤทธิ์จုံอ่ะไม่เปียงป่ะอย่างกูไอ้มาเอ้อล่ะตัวโชชินนี่ด้วยหาล่ะบ่อาชินปี่ได้ตัวฤทธิ์เราหมาเนเนลีจัดตัวเซ็มไม่ปี่ได้ตัวโพซูดอก အဲ့ဒါဘာတွေရောက်လဲဆိုတော့အခုပြောခဲ့တဲ့အတိုင်းပဲญาติဥဒုเนี่ยအစာဟာရတွေရတယ်ဒုက္ခပေးတယ်လို့ခေါ်ရမှာပေါ့အဲ့ဒါလို့ဖြစ်လာတဲ့အခါကျတော့စိတ်တွေဟာသူကလည်းသိရင်ကိုယ်ကလည်းသိရင်ဆိုတော့ကိုရမယ့်ဟာလေးမရနိုင်ရင်ဒေါသထွက်လာသူကလည်းသူရမယ့်ဟာမရဘူးဆိုရင်ဒေါသထွက်လာအဲ့ဒီဒေါသကြောင့်ပဲလူတွေဟာစိတ်တွေကတခါပြန်ပြီးတော့ ပြန်မှန်းဆင်းရဲ့လိုချင်လို့စိတ်ပြန်မှန်းဆင်းရတာကတမျိုးလိုချင်တာမရလို့စိတ်ပြန်မှန်းဆင်းရတာကတမျိုးနဲ့အတိညာနေလဲပျောက်လိုချင်မှုဖြစ်ရင်အတိညာပျောက်မယ်မချင်တတ်မှုဖြစ်ရင်အတိညာပျောက်မယ်ဆိုတာအဲ့ဒီသဘာဝအတိုင်းပဲအလိုလောဘတွေဒေါသတွေကြီးလာတော့ညံနေလဲတုံးဖို့အဲ့လိုညံတုံးတဲ့အတွက်ကြောင့်ပဲတခါလောဘဒေါသတခါပြန်ကြီး အဲ့ဒီပုံစံအတိုင်းသာဆိုရင်မိမိတို့အတွက်အချိန်သိမ့်မရှိတော့အချိန်သိမ့်မရှိတော့ကိုယ်မဖြစ်ပေမဲ့ပဝန်ကျင်အားဖြစ်ရင်အညမိညာသဘောတရားအရပဝန်ကျင်နဲ့မိမိတို့ဟာအပြန်အလှန်အားဖြင့်ကျေးဇူးရှိပဋ္ဌာန်းဒေသနာတော်မှာပြောခဲ့ပြီးအညမိညာသဘောတရားအရကိုယ်ဒီကြီးပဲတသက်နေလို့မရဘူးဘယ်နည်းနဲ့မှနေလို့မရဘူးကိုတယောက်တည်းနေရင် ကြည့်ရအောင်ဘာမှမရှိကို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 ပြန်သိကြည့်နိုင်တာမဟုတ်ပါဘူးပြန်ကြည့်လို့လည်းပဲကိုကိုကိုပြန်ကြည့်လည်းပဲအသေးပဲသိမရှိဘူးလို့ပဲပြောရမှာပေါ့မနေ့ကပြောခဲ့တဲ့အတိုင်းနားထောင်လို့လည်းသူများအံမဲ့နားထောင်တာကိုယ်အံကိုပြန်နားမထောင်ရဘူးအဲ့တော့ပဝန်ကျင်တဲ့အညမညာသဘောတရားအရသူကျေစုကိုကျေစုတွေပဋ္ဌာန်းဒေသနာတော်ဤမှာအများကြီးဆက်ဆက် အဲ့လိုဆက်ဆက်နေတဲ့အခြေအနေဒါကြောင့်မလို့သူများပြည့်ရင်လည်းပဲကိုယ်လည်းပဲပြတ်ပါဘူးဥပမာအဖြစ်မိမိတို့ကတော့ကိုယ်စိတ်ကြရတော့ကိုယ်အေးချမ်းတယ်ပဲဆိုကြပါစို့လမ်းသွားတယ်မြင်ရတဲ့အရာကမအေးချမ်းကြားတဲ့အတန်တွေကမအေးချမ်းအဲ့ဒီအတန်တွေရုပ်ရည်တွေဟာမိမိတို့ရဲ့စိတ်ကိုအာရမဏသဘောအရဆွဲဆောင်နေတာ ကိုမျက်စိကမြင်လိုက်တယ်ကိုနဲ့ဘာဆိုင်တာမှတ်လို့လဲဆိုပေမဲ့အဲ့ဒီအစင်းကဒေါသထွက်เสียအစင်းဆိုရင်ကိုတရားမရင်ကျက်သေးရင်ဒေါသကလိုက်လာတယ်သူ့အစင်းကဆွဲလိုက်တော့ကိုစိတ်ကမြင်သိစိတ်ပေါ်အစင်းမပြေတော့ဒေါသကလိုက်အသံကကြားလိုက်တယ်အစင်းမပြေလို့ရှိရင်ဒေါသကလိုက်သူများကနေမိမိကိုကျေစုပြုနေတာ
အဲ့တော့ကိုယ့်ဘာသာကိုမဲပြီးပြီးရောအေးအေးရောနေလို့မရပါဘူး။သူများရဲ့အရှင်းတန်နဲ့အရသာတွေးကြည့်ကြရတွေကမိမိတို့ရဲ့စိတ်တွေကိုဆွဲအာရမဏပစ္စည်းရ။အညာမညာသဘောတရားအရသူကနေထောက်ပံ့လိုက်တဲ့ခုနပြောခဲ့တဲ့သဘာဝတွေအရအပြန်အလှန်အထောက်ပံ့ကျေးဇူးသာကျေးဇူးကံတွေရှိဒီတော့ဘဝချင်းပြက်ပြီးအခြားအခြားအရှင်းသာနဲ့ယတာပုဂ္ဂိုလ်တ attva သူတို့စိတ်အားလျော်စွာပြည့်စုံပြီဆိုရင်ကိုယ်နဲ့လည်းပဲသက်ဆိုင်သွားတာပဲဒါကြောင့်မလို့ပဋ္ဌာန်းဒေသနာတော်ရကြည့်ရင်ဘယ်ရာပဲဖြစ်ဖြစ်ကိုယ်နဲ့မဆိုင်ဘူးဆိုတာမရှိဘူးဆိုင်နေတာကိုတွေ့ရအဲ့ဒါကိုပရိစ္ဆေသဘောပတ်နဲ့တစ်ခါပြန်ကြည့်တော့ပဋ္ဌာန်းဒေသနာတော်ကဆိုင်တာတော့ဟုတ်ပါတယ်ဟုတ်ပေမဲ့ပရိစ္ဆသမုပ္ပတ်နီးမှာအကြောင်းအကျိုးဆက်ဆက်ပြီးအဲ့ဒီအကြောင်းနဲ့အကျိုးကိုတရားသိပြီးတော့မင်းရပြောခဲ့တဲ့အစသုံးပါးတည်းကထွက်ရမယ့်အစကထွက်နိုင်မယ်ဆိုရင်တော့ပြန်လွတ်သွားတယ်ဆိုတဲ့အခြေအနေအဲ့ဒါလည်းရှိဆိုရပါတော့ခုနတော်ကပြောခဲ့တဲ့သူတစ်ပါးရဲ့အခြင်းအမိမိစိတ်ကိုမြင်သည့်စိတ်ကိုဖြစ်ပေါ်အောင်ဆွဲထုတ်လိုက်ဆွဲထုတ်တဲ့အခါမှာပရိစ္ဆသမုပ္ပါဒေသနာတော်ရပြန်ကြည့်ရင်တလာယရဏဖတ်တာဝေဒနာတဏှာဆိုတဲ့ခန္ဓာသွားတွေ့ဘုဘကအာရမဏအနေရကြည့်ရင်မိမိရဲ့စိတ်ကိုသူတစ်ပါးတို့ရဲ့အဆင်းအာယုံကဆွဲလိုက်မိမိရဲ့မျက်စိပေါက်ကနေသူတစ်ပါးတို့ရဲ့အဆင်းအာယုံကိုမြင်ရတဲ့အခါမှာမြင်သည့်စိတ်ကြီးပေါ်လာမြင်သည့်စိတ်ပေါ်လာတဲ့အခါဘလူးတွေ့တော့ကြောက်တာပေါ့နော်โอ้ลาลาบาบาช่วยยุช่วยยุนี่ดิด้วยတော့ชิกินนิดแต่เสียก้าวน่ะบ่ปานมวยลาลาลีดิไตดาทาวูชี้เปอชุเปอชี้แต่หาดิโอ้ชี้ลายใต้ชั้นน่ะล่ะบ่กูน่ะเจ้าเสียชี้แต่เจ้าเสียผิดแต่อายุမျိုးด้วยเองแล้วก็เจ้าจ๋าล่ะบ่จีนูเสียชี้แต่อายุแล้วด้วยเองแล้วจีนูแล้วจีนัดเสียชี้แต่อายุแล้วด้วยเลยจีนัดจ๋าถ้าก็ปู่มันอาชีพผิดนี่ล่ะผิดอยู่ผิดสิတရားတော်အရာမသိသေးတဲ့အချိန်ခါမှာဒီပုံစံတိုင်းသွားတယ်။ကြောက်ကြရတွေ့ရင်ကြောက်တယ်၊ကြိုက်ကြရတွေ့ရင်ကြိုက်တယ်။အဲ့ဒီသဘောတရားနဲ့မိမိတို့စိတ်တရားဖြစ်ကြတယ်။ဒီဘက်ကပရိစ္ဆသမုပ္ပါဒ်နိယပြန်ကြည့်တော့သာလယရဏလို့ခေါ်တဲ့မျက်စိပေါက်ကနေအခြင်းကိုတွေ့တဲ့အခါမှာဖတ်တာဆိုတဲ့တွေ့ထီမှုဖြစ်မျက်စိရဲ့အခြင်းရဲ့မြင်သိမှုရဲ့သုံးခုပေါင်းစုံပြီးတဲ့ဖတ်တာဆိုတဲ့သဘောတရားနံတက်ကြီးပေါ်လာစိတ်နဲ့ဖြစ်တာစိတ်နဲ့အဲ့ဒီလိုနန္ဒကြီးကနေခန္ဓာရဲ့ဝေဒနာဆိုတာလဲပူးတွဲပါဝင်ခုနပြောတဲ့ကြောက်တယ်ကြိုက်တယ်ဆိုတဲ့ခံစားချက်တွေပါဝင်ပြီးသားပဲအဲ့ဒီဝေဒနာကိုမိမိတို့ကသဘောကျတယ်ဆိုပြီးတော့ကျင့်တတ်တယ်ဆိုပြီးတော့တဏှာချက်ဖြစ်သဘောမကျဘူးမကျင့်တတ်ဘူးဆိုလဲဒေါသဖြစ်ချက်ဖြစ်တာကြောက်တယ်လန့်တယ်ဆိုလဲဒေါသဖြစ်အဲ့ဒီဒေါသနဲ့အစွဲတာယာနှစ်သက်မှုတဏှာနဲ့အစွဲကြောင့်သဇကပြောလက်ကလုံးနဲ့ကံဆိုတဲ့ပြုလုပ်ချက်တွေပြန်ပေါ်ဒိဋ္ဌသမုပ္ပါဒ်ကြီးမှာအဲ့ဒါလိုဆက်သွားပထမမှာအာယုံကသူတော်ဘာရဲ့အာယုံကမိမိတို့ရဲ့စိတ်ကိုဆွဲထုတ်လိုက်တယ်ဆွဲထုတ်လိုက်တဲ့အခါမှာလောဘဒေါသတွေဖြစ်ကြပထမမှာအဲ့လောက်နဲ့ရက်ပရိစ္ဆသမုပ္ပါဒ်မှာကြတော့မျက်စိပေါက်ကနေတွေ့ထီမှုခံစားမှုအာရကျင်းတဲ့နှစ်သက်မှုဆွဲလမ်းမှုပြုလုပ်မှုဆိုပြီးတော့တစ်ချက်တည်းဆက်သွားအဲ့ဒါလိုပဋ္ဌာန်းကြီးမှာဆက်ဆက်တယ်လို့ပရိစ္ဆသမုပ္ပါဒ်ကြီးမှာလည်းပဲပတ်ဝန်းကျင်နဲ့ဆက်ဆက်အဲ့ဒီဆက်ဆက်မှုတန်ဟာတရားမသိရင်ခန္ဓာရည်မရှိပါဘူးတရားမသိခဲ့ရင်ဘယ်နည်းနဲ့မှဆက်ဆက်နေတဲ့အရာတွေကနေလွမြောက်အောင်မလုပ်နိုင်မကြိုးစားနိုင်ဒါကြောင့်မင်းရအစသုံးပါးမှာဝေဒနာနဲ့တဏှာမှာအစတစရှိတယ်ဝေဒနာဟာဝေဒနာအမြဲတမ်းပေါ်နေတာမြင်တဲ့နေရာကြားတဲ့နေရာနံတဲ့နေရာစားတဲ့နေရာထိပ်ပြီးသိတဲ့နေရာကြံစီတွေးတော်တဲ့နေရာ6ခုအဲ့ဒီ6ခုမှာဝေဒနာအပြင်ပြောရင်အကောင်းရဲ့အဆိုးရဲ့ဗာတိပါဒာနဲ့ဖြစ်သွားတဲ့ခံစားချက်ကဲ3မျိုး6328ပေါ့78မျိုးဟာတစ်ခုမဟုတ်တစ်ခုဖြစ်နေတာမျက်စိပေါက်က3မျိုးနားပေါက်က3မျိုး
अरलो खाजा उड़ना रे हा टाउ छाउे अरे लो फिर रो धागो दीदी झा मदी लाइबू छो ये आया मु तना बगो सदवा में मुझे ना मु डोदा बगो सदवा में सदवा ये हो बमा असोय ने कहने जू लो छे जाओ हवा दे दे ठाया भी मुझे जान आयो ना तो लो जी ये पवन जी ने मिमी रो दी प्रेजा मो बन नी आले सदवे बधा नी आले ထောက်ချောက်ဆက်ပြိဿသောဘကညီရလည်းပဲမိမိတို့ကိုပေါဝင်ခြင်းကမငြိမ်းချမ်းအောင်လုပ်ပဋ္ဌာန်းညီရလည်းပဲမိမိတို့ကိုပေါဝင်ခြင်းကမငြိမ်းချမ်းအောင်လုပ်ပြီဘယ်နေရာတွေကနေလုပ်ကြလဲမျက်စိနားနှာခေါင်းချာခန္ဓာကိုယ်စိတ်ဆိုတဲ့အဲ့ဒီအပေါက်၆ပေါက်ကနေမိမိတို့ကိုမငြိမ်းချမ်းအောင်လုပ်ကဲအဲ့တော့ကိုဘာသာကိုအေးနေလို့မရဘူးကိုကောင်းရင်ကောင်းမွေးဘူးလို့ပြောပေမဲ့ ကိုယ်ကတရားသဘောတရားမသိရင်ခဏနည်းနဲ့မှမကောင်းနိုင်ပါဘူး။ဒါကြောင့်မလို့ဘဝဝင်ကျင်တဲ့အဲ့လိုဆက်ဆက်နေပေမဲ့လွတ်ကင်းအောင်နေနိုင်ဖို့ပြိဿသမုပ္ပါဒေနာတော်မှာအဲ့ဒီအဆက်ကလေးနေရာကြီးပြဝေဒနာနဲ့တဏှာကိုမကူးတော့ဘူးဆိုရင်လွတ်ပါတယ်။ယူရီဟာတဏှာဆိုတဲ့သဘောတရားဘယ်ကနေစပြီးဖြစ်လာလဲ? ဘဝသစ္စာခြင်းပဋိသန္ဓေနောင်ပရမဘဝေစိတ်ကလေးတွေစဖြစ်ပေါ်ပဋိသန္ဓေစိတ်ဆိုတဲ့စိတ်ကလေးစိတ်ဆိုတာသိဉာဏ်နဲ့စိတ်ကလေးပါအဲ့ဒီပဋိသန္ဓေစိတ်ကလေးကနေဘဝင်အဝိဇ္ဇံတံပရိသန္ဓေနာဟောသောအစရှိသည့်ဖြင့်ပဋ္ဌာန်းဒေသနာတော်မှာလာတဲ့ဝီထိစဉ်ပေါ့စိတ်စဉ်တန်းဘဝသစ္စာခြင်းစဖြစ်တဲ့စိတ်စဉ်တန်းမှာတဲ့ကောဘဝကိုကျေနပ်သားရနှစ်သက်တဲ့ဘဝနိဂန္
လူကြီးပဲကြီးကြီးကိုဘဝကိုတည်တက်ကြတာကြီးပဲကလေးလေးတွေလည်းပဲသူတို့ကိုသွားကြည့်သူတို့ကိုသူတို့ဘဝသူတို့အခြေအနေသူတို့ကျေနပ်နေတာပဲသဘောကျနေတာပဲသူတို့ရနေတဲ့အခြေအနေမိမိတို့လည်းမိမိတို့ရတဲ့အခြေအနေအားလျော်စွာကိုယ်ပုံစံကဘာဖြစ်နေဖြစ်နေကျေနပ်နေတာပဲရုပ်ဆိုတဲ့သူကလည်းသူ့ကိုယ်သူကျေနပ်တာပဲမွေးတဲ့ကခြေတစ်ဖက်လက်တစ်ဖက်မပါတဲ့သူကလည်းကျေနပ်တာပဲမျက်စိကန်းနေတဲ့သူကလည်းသူ့ဘဝသူကျေနပ်တာနားပိနေတဲ့သူကလည်းသူ့ဘဝသူကျေနပ်တာအချိန်မသိလို့မွေးတော့ကရောရောမောမောနဲ့မွေးပြီးတော့မှတစုံတရာဖြစ်သွားလဲအဲ့ဒီပုံကိုယ်တွေကိုယ့်ကိုယ်ကိုကျေနပ်နေကြတာအခုလက်ရှိလည်းကိုယ့်အဖြစ်ကိုကြည့်ပေါ့အချိန်ကာလမရွေးအသက်ရွယ်မရွေးကိုယ့်ကိုယ်ကိုကျေနပ်နေကြတာခန္ဓာကိုယ်ကဘလောက်ပဲဒုက္ခဖြစ်ဖြစ်ဘာသာကတော့မလိုချင်ပါဘူးလို့ပြောတယ်မဖြစ်ချင်ပါဘူးလို့ပြောတယ်သို့တော့ရတဲ့အတိုင်းကြီးပဲနေပြီးတော့ကျေနပ်နေကြတယ်မနေ့ကတည်းကပြန်သွားတော့ဦးဇင်းတို့မြို့ကတခါတည်းရောက်ပေါ့အောက်ပိုင်းတစ်ပိုင်းသေနေအောက်ဆီဂျင်ဘူးနဲ့လည်းနေရတကားပြောလို့ရတယ်အတန်တော့တော်တော်အမာကြီးရှိတယ်ကမဂရန်လာပင်နဲ့ည6နာရီခွန်နာရီလောက်ကျွားသွားပြေးရခန္ဓာကိုယ်နဲ့ပတ်သက်တဲ့ရှုပုံမှတ်ပုံပြောပြနားလည်ပါတယ်ဒါပေမဲ့သူကြည့်ရတာမသေးခြင်းသေးဘူးအောက်ပိုင်းလုံးလုံးမရတော့စကားပြောနိုင်နေတယ်တော်တော်ကြီးလည်းပဲယောဂတံကိုခံနေရဒါပေမဲ့သူကသေခြင်းပုံမရသေးဘူးနောက်ဆန်တင်းနေတယ်ဇနီးမယားတွေသားတွေမိတွေအတွက်ဘာမှအဓိပ္ပာယ်မရှိတော့တဲ့အခြေအနေမှာတော့မှဘလို့နည်းနဲ့မှပြန်မကောင်းတော့အဲ့လိုအခြေအနေမှာတော့ကစိတ်မလျှော့နိုင်စိတ်မလျှော့နိုင်တရားသဘောပြောမဲ့တာပြောခဲ့ရတာတကယ်နှလုံးသွင်းနိုင်ရင်တော့အဲ့ဒီအချိန်ခါသိကောင်းတာဘာဖြစ်လို့လဲဆိုတော့သံဝေကပေါ့သူများပြတာမဟုတ်ကိုယ့်ကိုယ်ကိုယ်ကိုပြကိုယ်ခန္ဓာကိုယ်ကအကြီးကျယ်ပြရုပ်ထွက်လို့မရအောင်ပြတာအနတ္တသဘောကိုလည်းပြအိဋ္ဌဒုက္ခတွေလည်းအကြီးကျယ်ပြတဲ့အချိန်တရားရဖို့သိကောင်းတာဒါတော့မှစိတ်မလျှော့နိုင်ကြသေးဘူးခင်ဗျားတို့အဲ့လိုပုံကုတ်မျိုးတော်စိတ်မလျှော့ဘူးဆိုရင်အခုလိုသွားနိုင်လာနိုင်ဟိုပြေးနိုင်ဒီလွားနိုင်တဲ့ပုံကုတ်တွေစိတ်လျှော့ပါမလားမလျှော့နိုင်ဘူးတပြုလုံးစင်တိုင်းပဲလုံနေကြမှာပဲသိပေါ့လို့မရဘူးဒါကြောင့်မလို့အခုပြောတဲ့ဝေဒနာနဲ့တဏှာအဆက်ကလေးရရင်တဏှာလည်းများဖြတ်ကြဖြတ်ထားနိုင်မှာစော်ရုံကြ
ထထနိုင်မှတက်တာလေတဏှာရဲ့သဘောဟာမွေးရဲကစပြီးပါလာတယ်အခုသေဖို့တပိုင်းသေသွားတော့မှနေအောင်ဆိုပြီးတော့သူကခိုင်းထားနေတယ်ပျော်ပျော်ကြီးကိုနေတာမသေးနိုင်ဘူးစိတ်လျှော့လိုက်ရင်သိမကြဘူးပြတ်တယ်အဲ့ဒါစိတ်ကတပိုင်းသေးတာတော့လျှော့နိုင်လားမလျှော့နိုင်အဲတပိုင်းမသေးတဲ့ပုံစံတွေကတော့ဘလို့နီးနေမှလျှော့ဖို့စဉ်းစားမှမဟုတ်ဘူးတဏှာရဲ့သဘောတရားဟာဘုရားကဓမ္မစကြာတော်ကလည်းသိခဲ့ပြီးပါပြီ။ဒါယန္တနာပေါဏဘူဤကအဖန်ဖန်ထထဆက်ဆက်ပြောဘဝစိတ်ကိုရအောင်လိုက်တွဲอยู่လား။ယမစကားအရပြောရင်သတ်စုလား။ဘာလေးလဲသိခြင်းညာလေးလဲသိခြင်းဘာလဲလူခြင်းညာလဲလူခြင်းဘာလဲဖြစ်ခြင်းညာလဲဖြစ်ခြင်းအဲ့လိုအခုကိုဖြစ်နေတဲ့အခြေအနေလေးကိုဖြစ်ခြင်းနေတယ်ဖြစ်ခြင်းနေတယ်ဆိုတာအဲ့ဒါတဏှာအနေဆက်ဆက်ခံစားချက်ဝေဒနာရကောင်းတဲ့ဆိုတဲ့ခံစားချက်လည်းပဲသူကသဘောကျတယ်ဆိုပြီးတော့ဆက်ဆက်မကောင်းမှုဆိုတဲ့ခံစားချက်ကိုလည်းလွတ်ချင်တယ်ဆိုပြီးတော့သူကဆက်ဆက်ကောင်းတာလည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးဆိုတဲ့ခံစားချက်ကိုရတယ်လေမသိလိုက်မသိပါတာအနေအချင်းလက်ခံပြီးတော့ကြည်ကြည်နတ်နတ်နဲ့ဆက်ဆက်အဲ့တော့ဘယ်ပုံစံနဲ့မှမလွတ်ဘူးဝေဒနာဘာဝေဒနာလာလာသူကရအောင်ဆက်ဆက်သွားတယ်ဒါကြောင့်မလို့ဘုရားကဝေဒနာဖြစ်เสียတဏှာဆိုပြီးတော့သူကနေဆက်ဆက်ပြီးတာသူမှမရှိရင်လည်းအဆက်ကပြတ်ကုန်နော်မိမိတို့လည်းပဲဒီတိုင်းပဲဆက်ဆက်နေကြအများကြီးပါပဲပြင်ပလောကီရေးရမှာတွေလည်းဆက်ဆက်နေတာအများကြီးဘိုလ်ကိစ္စလေးလည်းဆက်ဒီကိစ္စလေးဆက်ဘိုလ်ကိစ္စလည်းငါပါမှာဒီကိစ္စလည်းငါပါမှာအတုပကိစ္စလည်းနာရေးကိစ္စလည်းပါဦးမှာမင်္ဂလာဆောင်ကိစ္စလည်းပါဦးမှာဘယ်သူကဆက်ဆက်တယ်လဲတဏှာဆက်ဆက်တာကြီးပဲလူဆက်လို့ဆက်မှန်ကွာမသိဘူးအဲ့ဒီတဏှာဆက်ဆက်သမျှအစွဲနဲ့ပြုလုပ်ချက်တရာရှေ့လာတာပဲပဋ္ဌာန်းဒေသနာတော်နီးရအာယုန်နေဒီမိမိတို့ကိုဆွဲဆောင်အာယုန်ကတော့သူဆွဲတဲ့သဘောပဲဆွဲပြီးပြီးသွားတာအဲ့ဒီဆွဲတဲ့အာယုန်ကိုပရိသတ်သောပဋ္ဌာန်းဒေသနာတော်ရမိမိတို့ကပါလုပ်လေဆက်ဆက်တယ်တဏှာကနေလိုက်ဆက်ဒါငါနဲ့ဆိုင်တယ်ဒါငါတို့နဲ့ဆိုင်တယ်မပိုင်တဲ့အရာကိုလည်းပဲကိုကလိုက်ဆိုင်ပိုင်တာလည်းတခုမှမရှိပါဘူးမရှိပေမဲ့လိုက်ပြီးတော့ဆိုင်လေးဘယ်သူသဘောခေါ်လဲတဏှာရဲ့သဘောအဲ့ဒါလို့သူကစပ်ပေးလိုက်တဲ့အတွက်ကြောင့်အဲ့ဒီဆက်ဆက်မှုဟာအစွဲဥပါဒံဆက်ဆက်တဲ့အတွက်ကြောင့်ဖြစ်ကိုဖြစ်ရမှာလုံးကိုလုံးရမှာသွားကိုသွားရမှာဆိုတဲ့ဆုံးဖြတ်ချက်ဥပါဒံလာရောဥပါဒံလာတာနဲ့ကိုယ့်ဘက်ကအလုတ်ကိစ္စကအောင်မြင်သွားတယ်။ဥပါဒံမလာလို့ရှိရင်အလုတ်ကိစ္စကပေါ့ပေါ့ရော့ရော့ပဲမအောင်မြင်ဘူး။ဆုံးဖြတ်ချက်မချထားရင်အလုတ်အောင်မြင်မှာမလား။မအောင်မြင်ဘူး။ဥပါဒံကဆုံးဖြတ်ချက်ချတာလို့မှတ်။မြန်မာလိုပြောရင်တော့အစွဲပေါ့။ပါဠိလိုပြောရင်ဥပါဒံ။ဒါပေမဲ့သဘောတရားအရပြောရင်ဆုံးဖြတ်ချက်ချလိုက်။စိတ်ထဲကနေအတွေးနဲ့ကြံကြံစည်စည်ဆုံးဖြတ်လိုက်။ဆုံးဖြတ်ချက်ချတာလည်းဒီပိုင်းနဲ့နောက်မဆုံးနိုင်တော့။ကြတာဆိုရင်အဲ့ဒီတဏှာဥပါဒံတာယာမှုနဲ့ဆက်ဆက်တာနဲ့အစွဲနဲ့ဆုံးဖြတ်ချက်ချတဲ့သဘောနှမျိုးဟာမိမိတို့ရဲ့တဏှာမှာဝတ်နေနဲ့ပြန်ကြည့်တော့ကိလေသာဝတ်ဆိုပြီးတွေ့ရဝတ်သုံးမျိုးတခါပြောခဲ့ပြီးပါပြီကိလေသာဝတ်ကမ္မဝတ်ဝိပါကဝတ်ကိလေသာဝတ်ကအဝိဇ္ဇာတဏှာဥပါဒံကမ္မဝတ်ကသင်္ခါရနဲ့ကမ္မဘဝဝိပါကဝကတော့ယုံဉာဏ်လို့ခေါ်တဲ့ဝိညာဉ်ဉာဏ်သလိုင်းနာဘတ္တဝေဒနာဓာတိဥပါပတိဘဝသရမရဏဓာရီယအခုဒီကနေဦးဇင်းတို့ကတော့ဒီဟာတွေကရထားပြီးသားဆိုတော့အခုနေပြောနေတော့ကိုယ့်ဘာသာကိုယ်တော့သိတယ်မြင်ပါတယ်နားထောင်တဲ့ပုဂ္ဂိုလ်တွေကတော့ပြိဿသဘုပ္ပဆက်ဝါးကြီးနဲ့ပြောရင်ကိုမြင်လိုက်တယ်အခုတော့ကိုတိထားတဲ့အရာလေးတွေနဲ့ကိုယ့်ဘာသာကြိုးစားပြီးနားထောင်ရအဲ့ဒါတွေကိုကြက်ဖို့မှတ်ဖို့ရဖို့အတွက်ကမပြောခဲ့အောင်မရှင်းခဲ့အောင်သဘောတည်းပဲဒီတာတိုက်ရိုက်ရှင်းနေတာခေဒီတော့နာယာနိသက်စွာနဲ့လက်ခံနဲ့ဆက်ဆက်တဲ့တဏှာဆုံးဖြတ်ပြီးတော့ဆွဲထားတဲ့ဥပါဒံအဲ့ဒီနှစ်ခုကကိလေသာဝတ်ယင်းထဲမှာကိလေသာဝတ်အပူထိုးသမျှဘဇက်ကပြောတော့မယ်လက်ကလောက်တော့မယ်ဆိုတဲ့သင်္ခါရတွေကမ္မဘဝတွေဖြစ်ပြီးအဲ့ဒီသင်္ခါရကမ္မဘဝကြောင့်ပဲထူးထူးထောင်ထောင်ဆိုတဲ့လူနတ်ပြမဘဝကြီးဝိပါကဝဒုက္ခသစ္စာကြီးရကြအောင်
ဒါဝတ်တုံးမလဲတာအစတုံးမဘက်ကကြည့်လဲပဲဆက်ဆက်သွားတာကိုတွေ့ရမယ်အဲ့ဒီဆက်ဆက်တဲ့အရာတွေကိုဝိုးအနေနဲ့ပြန်ကြည့်လိုက်တော့လဲဝတ်တုံးမဖြစ်နေတာဆိုတာသွားပြန်တွေ့ရဒီတော့ဒီဟာတွေစာပေတဲ့ဟာတွေအသာထားလိုက်တော့ကိုယ်စီမှာတည်တည်ကြာကြာဝတ်တွေအဆက်တွေကိုကြည့်မယ်ဆိုရင်ရှင်းစီကနေအရာဝတ္တုတစ်ခုကိုကြည့်လိုက်သဘောကျတယ်ဆိုရင်ဝေဒနာနဲ့တဏှာစက်သွားလားမစက်သွားဘူးလားစက်သွားတယ်ကြည့်လို့ကောင်းတယ်ကြည့်လိုက်တာလေးကိုရှင်းတတ်တယ်ဆိုရင်ဝေဒနာနဲ့တဏှာစက်သွားတယ်ကြည့်ရတာအချိန်မပြေပါဘူးဆိုတော့မကြည့်ရင်လို့လွတ်ချင်တဲ့စိတ်ပေါ်ရင်လည်းပဲဘာနဲ့ပါစက်ဝေဒနာနဲ့တဏှာဆက်ပြီးသားပဲအဲ့ဒီနှစ်ခုကသွားဆက်ဖြတ်မဲ့အဆက်ကနေပြီးတော့မဖြတ်နိုင်ဘူးဆိုတဲ့အခြေအနေဖြစ်သွားတယ်ဓမ္မမဟုတ်လည်းပဲကြည့်တယ်မြင်တယ်သိတယ်ပါဠိဘာသာပဲဆိုပြီးတော့ပါဠိဘာသာနေလိုက်တာဟာလည်းပဲကြောင်းကြမဲ့နေလိုက်တာဟာလည်းပဲကြည်ကျင်နတ်နတ်နဲ့လက်ခံတာအတူတူပဲဒါကြောင့်မလို့ဘာနဲ့ပါဆက်လဲဝေဒနာနဲ့တဏှာဆက်ပဲဒါဆိုရင်မျက်စိပေါက်ကနေဝေဒနာ၃မျိုးอ่ะအမြဲတမ်းမပေါ်မရှိပါဘူးပေါ်ပါတယ်။ပေါ်တိုင်းလည်းပဲမိမိတို့ဟာဝေဒနာနဲ့ဘယ်ကိုကူးနေလဲ။တဏှာကိုကူးနေတယ်။မသိကြဘူး။ဝေဒနာနဲ့တဏှာကူးတော့တဏှာဖြစ်တာနဲ့တပြိုင်နဲ့ဘာဝို့ဖြစ်ပေါ်လာ။ကိလေသာဝို့။ဝေဒနာကဝိပါကဝို့။တဏှာကကိလေသာဝို့။ကိလေသာဝို့ဖြစ်တာနဲ့တပြိုင်နဲ့အဲ့ဒီကိလေသာကနေတွန်းထိုးလုံးစော်လို့ခုနရင်ထဲကသာယာနစ်တဲ့ရှင်နဲ့တဲ့အပူလေးကြောင့်အစွဲဥပါဒံစရာချက်ဖြစ်ဆုံးဖြတ်ချက်ချပြီးတော့တို့ဒါလေးပြောလိုက်မှဖြစ်မှာပါလှုပ်လိုက်မှဖြစ်မှာပါနောက်တစ်ခါကြည့်လိုက်မှဖြစ်မှာပါယူလိုက်မှဖြစ်မှာပါဆိုတော့ဆုံးဖြတ်ချက်နဲ့တပြိုင်တည်းလက်တွေပါးချက်တွေပါသွားအဲတော့ဥပါဒံနဲ့ကံတစ်ချက်တည်းသွားဥပါဒံကကိလေသာဝကံကကမ္မဝဒါဆိုရင်မြင်ခွေးလေးတစ်ခုရဲမှာတယ်မယ်ဝတ်တုံးမှာပါသွားလားမပါသွားဘူးလားပါသွားတယ်ကိုကထင်နေတာဝတ်တုံးမှာတီးကြဖြစ်နေတယ်ထင်တာမျက်စိပေါက်ကနေမြင်ပြီးပြီးလိုက်တဲ့အချိန်ခါမှာဝတ်ဘယ်နှပါလုံးပါသွားသုံးပါခံစားချက်ဝေဒနာကဝိပါကဝတ်အဲ့ဒီဝိပါကဝတ်ကိုအမြင့်တွယ်ပြီးတော့ตาရနစ်တဲ့ဆိုတဲ့ကိလေသာဝတ်အဲ့ဒီကိလေသာဝတ်ကြောင့်ပဲပါဇက်ပြောလက်လို့ဆိုတဲ့ကမ္မဝတ်မျက်စိကနေမြင်တယ်သိတယ်ပြောပလိုက်တယ်ဘောဘဏဘာလဲဝါလဲသုံးပါအဲ့ဒါကိုယ်စီမှာအဲ့လိုသိတော့မှဘယ်ရာကိုဖယ်ရမလဲဘယ်ရာဖယ်တော့မှတို့ဘောကနေလွတ်မလဲဆိုတာနားလည်လေဒါဆိုလို့ရှိရင်အဲ့လိုဖယ်နိုင်ဖို့အတွက်ကိလေသာဝေကြောင့်ကမ္မဝေဖြစ်တယ်ကမ္မဝေကြောင့်ဝိပါကဝေအကျိုးပေါ်တယ်ဝိပါကဝေကိုမိပြီးတော့ကိလေသာဖြစ်တယ်ဆိုတာခဏခဏလက်ပြီးတယ်ဘယ်ဟာကိုဖြတ်မှဘယ်ဟာပြတ်မလဲကိလေသာဖြတ်မှကံပြတ်မယ်ကံပြတ်တော့မှဝိပက်တွေပြတ်မယ်ကိလေသာမပြတ်ရင်ကံမပြတ်ဘူးကံမပြတ်ရင်ဝိပက်တွေလည်းမပြတ်ဘူးအဲ့တော့ကိလေသာဖြတ်ဖို့အတွက်ကြတော့လေကိလေသာဘယ်မှာမိသလဲတိပင်းရဲ့အမြင့်ဟာမြေကြီးမှာမိရဲ့အမြင့်ကကိလေသာမြေကြီးကဝိဘက်အပင်ကကံဒီလိုခုဆက်ဆက်နေတယ်ဒီတော့ကိလေသာအမြင့်ဖြတ်ဖို့အတွက်ဝိပါကလို့ခေါ်တဲ့ဒီပရိစ္ဆသမုပ္ပါဒေသနာတော်မှာဝေဒနာကိုတေချာတူးဆွာရှိရဘုရားတော်ကတော့ပြောခဲ့ပါတယ်ဝိပါကဝဒုက္ခသစ္စာမြင်အောင်ကြည့်ဒုက္ခသစ္စာအနေနဲ့ကြည့်တော့မိမိတို့ဘဝဟာပေါက်ပြဲပြောင်းလဲတတ်တဲ့သဘောနဲ့တိကျတဲ့သဘောနှစ်ခုပဲရှိအဲ့ဒီနှစ်ခုဟာဖြစ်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 နဲ့သွားနေတယ်တေချာတာမြင်ရင်ဒုက္ခရလို့မြင်မယ်ဒါကလုံးပြီးပြောခဲ့ဒါနဲ့နားလဲတဲ့ပုဂ္ဂိုလ်လည်းပဲကိစ္စပြီးတယ်ဒါနဲ့နားမလဲရင်အခုပြောတဲ့ဝေဒနာနဲ့တဏှာအစမှာဝေဒနာနဲ့တဏှာမကူဖို့ဘာလုပ်ရမလဲဝေဒနာကဝိပါကဝတဏှာကကိလေသာဝပြောဆိုပြုလုပ်တာကအစွဲဥပါဒံကြောင့်ပြောဆိုပြုလုပ်တာကကမ္မဝ
ไอ้หมอเวรณาเนี่ยตนาไม่กู้โบด้วยเวรณาเนี่ยตนาเนี่ยมิผ่าขันหาเวรณาโกตู้สวาจิอ่ะเวรณาโกตู้สวาจิတော့บาเวรณาပဲဖြစ်ဖြစ်ဖြစ်ပေါ်ပြီးရင်ဖြစ်ပေါ်ပြီးခြင်းပြည့်သွားတယ်เวรณาတွေကြာကြည့်ရင်အနှိမ့်ဆောင်ပဲတွေ့ရမရှိတော့တာကိုပဲတွေ့ရဖြစ်ပြီးပြည့်သွားတာကိုပဲတွေ့ရအဲ့လိုဖြစ်ပြီးပြည့်သွားတဲ့စရာကိုသိခဲ့မယ်ဆိုရင်တော့ ဒုက္ခကိုမြင်ပြီးဖြစ်ပြီးပြတ်သွားတာဟိုတေချာသိရင်ဒုက္ခဆိုတဲ့သဘောတရားပေါ်ပါလေဒုက္ခပေါ်တာနဲ့တပြိုင်တည်းဒါကိုတတ်နိုင်တဲ့အရာမှမဟုတ်ပဲဆိုတဲ့အနတ္တကလည်းပဲပါပြီးသားပဲဒီလိုနေတာဒုက္ခအနတ္တနဲ့ဒုက္ခသစ္စာကိုဝေဒနာကိုမြင်ပြီးဒုက္ခသစ္စာပေါ်လာခဲ့ရင်ဒုက္ခမှန်သိအာရနစ်သက်ရှင်တတ်တယ်ဆိုတဲ့တဏှာ ဖြစ်လေသားကိုမလာတော့ပါဘူးအဲ့ဒါလိုမှမသိရင်တော့ကိုဖြစ်ပေါ်နေတဲ့ဝေဒနာတွေကိုပဲမသိလိုက်မသိပါတာနဲ့ရှင်းတ်သွားနေပြီးပြီးတော့သွားနေရပါလိမ့်မယ်ကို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 ကြည့်ပြီးဝေဒနာတွေပေါ်မယ်လူတစ်ပါးကိုကြည့်ပြီးဝေဒနာပေါ်မယ်ပြည့်စုံစွာအရာဝတ္ထုတွေကိုကြည့်ပြီးဝေဒနာတွေပေါ်ကြတယ်ပေါ်တိုင်းပေါ်တိုင်းသောဝေဒနာတွေမှာအခုလို့သေးချာတာမသိဘူးဆိုရင်ဝေဒနာကနေပဲဆက်သွားမယ
နာနဲ့တဏှာရှားကနေမှမပြတ်နိုင်သမျှတော့ပရိသတ်သမုပ္ပါယသွားနေဦးမှာပဋ္ဌာန်းကြီးရလဲဆွဲနေဦးမှာပဋ္ဌာန်းကတော့ပုံမှန်တိုင်းသူ့အလုပ်တိုင်းသူ့လုပ်နေတာအကြောင်းကျိုးနဲ့မျက်စိကိုမြင်မျက်စိကိုအစင်းအာယုံကမျက်စိရနေအစင်းအာယုံကိုမြင်ပြီးတော့အဲ့ဒီအစင်းအာယုံကမိမိရဲ့မျက်စိကိုမိပြုတဲ့မြင်သည့်စိတ်ကိုဆွဲထုတ်နေတာသူ့လုပ်သူ့လုပ်နေတာအမြဲတမ်းလုပ်နေမှာအဲ့ဒါလို့အမြဲတမ်းလုပ်နေတဲ့သဘာဝဒီဘက်ကဝေဒနာအနိစ္စကိုသာမမြင်ခဲ့ရင်သူဆွဲထိုင်ကိုကလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်တဲ့မနာတမ်းကိုအဲ့ဒီလောဘဒေါသမောဟတွေကြောင့်ပဲအစွဲနဲ့ပြုလုပ်ချက်တွေမနာတမ်းကိုပြုလုပ်နေရတယ်။ဒါပရိစ္ဆေသမုပ္ပါဒ်နည်းနဲ့ပဲကြည့်ကြည့်ပဋ္ဌာန်းနည်းနဲ့ပဲကြည့်ကြည့်ဘယ်ပုံစံကြည့်ကြည့်ပေါ်ပြီးတော့သိလာမယ်သဘောတရားတွေ။ကဲဖြတ်ဖို့အတွက်ဆိုရင်မလုပ်ရမလဲ။ကျဖို့အတွက်ကတော့သိတူးလို့ဆရာမလိုပါဘူးကိလေသာကိုလည်းပဲတူးပယ်ဆရာမလိုဘူးကံကိုလည်းပဲမလုံနဲ့လို့တားဆရာမလိုဘူးကိလေသာတို့ရဲ့တိယာဆက်ဆက်မှုတို့ရဲ့တိယာဒါယနိတ္တမှုတို့ရဲ့မြစ်ဖြာခံရဝေဒနာကိုတူးဖို့ကြည့်ရဝေဒနာကိုကြည့်တဲ့အခါကျတော့ဝေဒနာဟာတရားကြည့်ရင်ဘာကိုပဲတွေ့ရမလဲအနိစ္စဆိုတဲ့မရှိတော့တာကိုပဲတွေ့ရတတိမထားရင်တော့မနေ့ကပြောခဲ့တယ်6မျိုးရှိတော့အတွေးဘယ်နှခုလာ6ခုလာအဲ့ဒီ6ခုကြောင်းပဲအလောက်ကရှုပ်တော့သဘောမပေါက်တော့6ခုလုံးတော့လိုက်မကြည့်နဲ့တစ်ခုခုကိုဖမ်းတစ်ခုခုကနေမှဝေဒနာရဲ့အနိစ္စကိုမြင်အောင်ကြည့်ဝေဒနာရဲ့အနိစ္စမြင်လာတဲ့ကြိုင်နဲ့ဒုက္ခကပေါ်ပြီးသားအနတ္တကပေါ်ပြီးသားဒုက္ခသစ္စာပေါ်ပြီးဆိုတာနဲ့ကြိုင်နဲ့ဒီပေါ်မှာตายာပြီးတော့ဒါကိုရေကမူမေ့နေတဲ့အဖြစ်တွေပြောက်မလားမပြောက်ဘူးလားပြောက်သွားမယ်ဟိုကတော့အဲ့ဒါလိုမှမဟုတ်ရင်တော့မိမိတို့ဘဝခါတစ်ပိုင်းသိတာတော့မှတဏှာရဲ့ဆက်ဆက်မှုကလွတ်ပါမလားမလွတ်ဘူးဘယ်ပုံစံမှမလွတ်ဘူးအသက်ကြီးတဲ့ငယ်တွေလည်းစကားမပြောပါဘူးရုပ်ချောတဲ့မချောဘူးပညာတတ်မတတ်ပစ္စည်းရှိမရှိမပြောဘူးတဏှာတော့အကုန်လုံးဆက်ဆက်ပြီးတော့ဆွဲခေါ်နေမှာပဲတကယ်လို့ဒီသဘောတရားကနားလည်ခဲ့ရင်တော့မိမိတို့ဘဝမှာအဲ့ဒီအစွဲတွေချုပ်နှောင်မှုတွေအနေနဲ့လွတ်ပတ်ဝန်းကျင်နဲ့မိမိတို့ဟာပဋ္ဌာန်းနိယဆက်သွယ်နေပေမဲ့ပတ်ဝန်းကျင်ဟာတခြားကိုယ်ဟာတခြားအေးအေးချမ်းချမ်းလွတ်လွတ်ငြိမ်ငြိမ်နဲ့နေနိုင်သွားလိမ့်အဲ့ဒါလို့မှမဟုတ်ရင်တော့ခုနပြောခဲ့တဲ့အတိုင်းပဲဘာမှမရှိတဲ့လူဟာလည်းပဲတဏှာရဲ့ဆက်ဆံမှုကြောင့်ဒုက္ခရောက်နေလေ။ဓာပေထဲမှာရှိပါတယ်။ဓာတ်တော်တွေလည်းရှိတယ်။သဘာဝတရားမှလည်းအတိအကျဖြစ်နေတာ။ဒီတော့လောကသဘာဝမှာကြည့်တယ်မှာတချို့တောရတောတွေသားတွေသုံးမုံမြို့ပေါ်မှာလည်းပဲတော်တော်ဆင်းရဲတဲ့ပုံစံတွေရှိ။သူတို့ကဟိုဓဏီလေးတစ်ပြည့်နှစ်ပြည့်နဲ့ကျန်းလေးကကျွတ်ကျက်တဲ့
โอ้ยขวดเดียร์เลยเว้ยเนี่ยป้าไปเจ้าโอ้เว้ยว่าเดียร์สาสาเลยขวดเดียวคุยสักวันเดียวอะไรลูกพี่อะไรลูกเนี่ยสาต้องนิทายจะนิมิอาตมีดาริเนี่ยมีจีบออกมาหงดลูลูเนี่ยอะไรลูกนิทายเลยดูดีสิบาทแต่ก็ว่าลูกมาโกนอันนั้นยาสิเอรีอะไรลูกนี่เนี่ยปกติตัวพี่จีนมา คุณอาลูกเว้ยแต่นี่จุดจุดเจเดซาดิอาดาวที่อาเลนี่ป้าพี่สู้พี่ดอจีจะโตโตคุยจะโตโตลูเนตเรื่องมันช้าหรอเนี่ยอะไรเพราะว่าปกติไม่รู้ว่าหลังจากนั้นมาจะมาหรอเนี่ยกองเนี่ยกองกองสิซาดิอาเลกองเนี่ยยังเอาไม่ได้อีสิ่งเดียวเนี่ยมันซาดิเลียดีจะมองเอ็ดูยากดีเลยเป็นเนี่ยเลยพงยาวมั้ง ฮัลโหลพงยาวสุดๆซาดิอาเลสี่เดือนนี้เดียร์เลยยี่เจ็ดเดือนซาดิเลยที่จะมาเอ็ดูยากดีเลยอะไรมาล้านเดียร์จะมาพงยาวจะมาอะไรลูกพี่เก่งเองอะไรเองอะคุณอะเองเอาอุ้ยยาวจ้าบ่ตัวตาเรื่องมีเดือนนี้มีอะไรคุณอะตัวพี่เก่งเลยคุณอะพี่เก่งเลยโอ้ค่อยตะกันค่อยเอ้ยสุขเลยดีพี่พี่พงยาวไม่มีอะไรเห็นด้วยล่ะโอ้บ้ามีอะ โอ้ไหนมูอะไรสูบเราเลยเดียวพี่บีโอพ่อยิ่งว่ามันลาลุทำไมอีสิ่งนี้ยามเมื่อสาเลสามเมื่อสาบีเดียดมาเลยเอ็ดูยาเร็วบาลุมาเลยลุกยามลุเส้นดำมีมีเนียเมื่อสวีตัวขอจีนี่ไหนมาบล่ะมันนี่ไหนมูประตูกันนี่สวยทาราจันนาเนี่ยสวยทาราจันนาอาชีโอ้ตัวอาชีเนี่ย หาจะน่าเลี้ยงไม่เนาะตู้บัวตู้เจนน่าเด็ดน่าเว้ยตู้บัวมาสู้เจนสู้เบี้ยเจนเบี้ยมูรุเจนชูเลียสีเด็ดสุดเลยเจนเนี่ยมิวตาตุ้มยี่เจนนี่มีอะไรสุดละเลยด้วยราชาติมันชีวะเงียบไปสู้นั่งโซนี่ละจะไปเมื่อไรเอร่าโก้ส่งบีโร่ยี่เจนยังกังวลมุมเนี่ยไล่บาลาสุดละมาไล่ไหนมา ปากอาชีเนี่ยเลยแต่หน้าก็อาชีคุณอาเปียกเกเรขาดไว้ในนี้แล้วพวกกูเลยเว้ยแต่หน้าก็เนี่ยสวยทารอเอริเจ้าข่ายดูว่าเจ้าไม่ขันวีมาพิจารณาลุงพี่แกเราจะยินแต่หน้าอาชีเหรอสุดเลยขันหน้ามาพี่สิโอซานเนี่ยติดต่อมาใช้มือสุดาด้วยพี่สิโอซานเนี่ยมาใช้มือสุดาว ด้วยพี่สิโอซาเนี่ยสูบยาหนีไปไหมโซนไหนล่ะไม่โซนไหนป้าอาชีดูเลยแต่หน้าอาชีแต่หน้าอาชีเราพี่สิโอซาเนี่ยใช่เงินละไม่ใช่มองดูจ้องยิ่งกันยิ่งกังวลจะจะนั่นนะไปไหมซาเซียต้องเสียดีกังวลไปไหมนี่รู้ได้รู้เลยสิ่งที่เรื่อยจะเนี่ยบาลุมาไม่รู้เป็นเนี่ยยามะแต่ไปไหมผู้บังคับสูบยาผมไม่โซนไหนมือสุดา แต่หน้าก็อาชีพี่สิยาวดูเรื่องมันใช่ไหมพยายามเล่าให้ดูว่าประเทศเรื่องชีวะชิมิ่งนาดมีเรื่องเรื่องชีวะประเทศเรื่องชิมิ่งนาดมีเรื่องฮัตโรมาโอ้ยได้ด่าชาวซาเซียวเสียพี่สาวพี่สาวไม่แม่เนี่ยตัวพี่ดีอาฮอลัยลุตีตัวเรื่องขัดจ้ารอเอ็ดอะไรก็ส่งพี่รอยังหัวจ้ะ ป้าอาเนวานุเลยแต่หน้าอาเนวานุเอร่าลีจะบอกว่าองค์เสนาจีบ้ามิมิโรบ้าเจ้าประเทศสมุปบาทสวายเนี่ยก็มันทวนนัยยาได้เลยกูขันร้านนี่อะไรเวรนาคูยาสีดาเรียรีกูปาบินิลุเลยแต่หน้าสุดเลยนัยยาจวานเนี่ยเสสันสุกันได้เลยแต่นัยยาตัวนี้ฮะ โอ้รู้มาเราเจเจเรื่องนั้นเชื่อไงวะเนี่ยนายามุงามุมุชาลามุดาวจันฮาลุตรงเลยตรงเลยผู้มาเรียนมิวมิวปีเก๋สาวนี่เนี่ยเลยทุกเกวีสุดเราสาวเทมาดีจะป่าเราไม่อายุอะไรตมุรียาเดชาจันฮาลอบายะตบอดียาลีเจไม่ยอมเยจินยิงกันพิชินติบายเชน นอกเสียหันดาจีนสุดเลยเช็ดดีเลยเจเจเรื่องนั้นพี่โอเค
मैं ये नाइ अहिंगा लेगा आलो ये अहिंगा या तुम्हें आलो मैं ये नाइजे मी भी मा या तुम्हें आया आलो को थे बैठा जे तई बैठा जे टगेलो म्या तो मे सोए शी को ना गुरे म्यो सुरे छोए धाजें सुरे तो बोरे आ रिया अरा टना ตมุริยะเทศาเยเล็จเฉ่เอราจึงพระเล็จเฉ่กะคุณาပြောแกบาบีตะเถิดจ่อดิหาพระวอติเมนตวาดะคามายะหันภิกขุเวนภิโรภิเจ้าจาดิสุ่มมียะหันโวจะปะตุเยเล็จกะลွတ်ตาเลตะนาเยเล็จกะดีหาดิเนมะเสร็จสะดอบาวุโซภิโรဖြတ်တော့လိုက်ဖြတ်တော့လိုက်จาเนตะไกเนต่มหยอดตาเลเอริตะบาวะเลโกจี้ภิโร มิมิรุบาเพลุเตยามะยาจาดาเลปริสัตตมุปปะเจตนาโรมาเลบี้เลเลบี้เลผิดนี่จาดาเลสร้าไอ้นี่เนี่ยนี่จิ่นตุ้ยอ่ะไอ้นี่เนี่ยนี่จิ่นตุ้ยอ่ะไอ้တော့ตมุริยะติสสะตนาโลภะဆိုတဲ့ตายานี่ได้อปายหามิมิรุบะโลปုံစံเนี่ยပဲจုံနေจုံနေอ่ะตายานิดะมุ ဖြစ်ပေါ်နေတဲ့အတွက်ကြောင့်သေသမုပ္ပတ်မပြတ်နိုင်ဘူးဆိုတာဖြစ်ကဲအဲ့ဒါကိုပြတ်ဖို့အတွက်ငူပြောခဲ့တဲ့အတိုင်းပဲဘယ်ကနေရှင်းမလဲဝေဒနာကနေရှင်းဘို့အနေနဲ့ကြည့်ရင်တော့ဝိပါကဝုတ်ကိုဒုက္ခသစ္စာအနေနဲ့မြင်အောင်ကြည့်အစအနေနဲ့ကြည့်လိုက်တဲ့အခါကျတော့ဝေဒနာကနေဝေဒနာကိုအနေထားဖြစ်မြင်အောင်ကြည့် เวทนาကိုငါလို့မမှတ်ဖဲနဲ့မြင်အောင်ကြည့်မြင်နေပြီတဲ့ကောင်းတယ်ဆိုတဲ့ခံစားချက်ကောင်းတဲ့ကာမတရားတယ်ဆုတ်ပိုင်ထားခြင်းတယ်ဆိုတဲ့တဏ္ဍကောင်းတဲ့စတဲ့ခံစားချက်ပေါ်တဲ့အခါမှာခံစားချက်ဝေဒနာကိုဝေဒနာမှန်သိအောင်ပဲကြိုးစားငါတို့ကောင်းလိုက်တာကွာဆိုတာမထဲနဲ့ဒုက္ခရောက်ခဲ့ရင်လည်းပဲငါဒုက္ခရောက်ခဲ့တယ်ငါဒုက္ခရောက်နေတယ်ဆိုတာမထဲပဲနဲ့ เวทนาဖြစ်ပေါ်နေခြင်းပဲခံစားချက်တစ်ခုဖြစ်ပေါ်နေခြင်းပဲအဲ့ဒီခံစားချက်ဟာတိတိကျကျသတိထားကြည့်လိုက်တော့မရှိတော့တဲ့အခြေအနေပဲเวทนาနဲ့ငါနဲ့မရောစေတဲ့เวทนาကတ္တငါဆိုတာကမရှိเวทนาကအမှန်တကယ်ရှိတယ်အဲ့ဒါလို့အခြေအနေအားဖြင့်เวทนาရဲ့အနေထားကိုရှုမြင်သုံးသပ်เวทนาကအကန့်နေတဲ့ငါဆိုတဲ့သဘောတရားဖဲခွာအဲ့ဒါလို့ခွာတာနဲ့တပြိုင်နဲ့တိတိကျကျသိခဲ့မယ်ဆိုရင် เวทนาบายก็ทุกข์มีนต่อจ้องตนาสุดะตายามุบายไม่กู้တော့บ่ตายามุบายไม่กู้တော့ยังบาปัดตัวมะเลปริสัตตมุบปัดปัดตัวมะเลปริสัตตมุบปัดปัดตาเวทนาสุดาแล้วเป็นนันตยาเวตนาสุดาก็แล้วเป็นนันตยาเวนันตยาบายไฉ่มาไอ้หลุปัดนี่ได้ขาจ้ะတော့ยุบบายไฉ่หาတော့บ่มาเปล่าแล้วมุไม่ใช่บ่ นันทยาไผ่ฉายามาไอ้หลุเป็ดนี่ดาโกจี้หลุตีไหนมาบ่ล่ะไม่ตีไหนโกสีมาเป็ดนี่แล้วเว้ยตุ๊ยมะก็กูโกลาจี้หลุไม่ตีไหนตุ๊ยมะมาเป็ดนี่แล้วเว้ยกูก็ตุ๊ยมะก็จี้หลุตีไหนมาบ่ล่ะไม่ตีไหนไม่ตีไหนเลยแม้ยุบไผ่ฉายาไอ้หลุเป็ดนี่ดาโกไม่ตีไหนเลยแม้นันไผ่ฉายาไอ้หลุเป็ดนี่ดาโกไม่ตีไหนเนาะยุบไผ่ฉายาเนี่ยแก้ไขจี้มั้ยဆိုရင် တရားရမရဆိုတာဘလို့မှာကဲခတ်လို့မရပါဘူးမိမိကိုယ်တိုင်လည်းပဲတရားရခဲ့မယ်ဆိုရင်ကိုယ်စိတ်နဲ့ကိုယ်ကိုကိုးပါတာကိုပဲသိဉာဏ်နဲ့ပုဂ္ဂိုလ်ကမသိနိုင်ဉာဏ်နဲ့ပုဂ္ဂိုလ်ရနိုင်မယ်ဆိုရင်လည်းပဲအတန်ထွက်လာရင်တော့သိရင်သိမယ်စိတ်ချက်ကဖြစ်နေတဲ့တရားကိုတော့မသိပါဘူးဒါကြောင့်မလို့ကိုယ်လိုနေစာရောက်ခါကြီးမှာဝေဒနာအနေတနာမကူတဲ့ပုဂ္ဂိုလ်များကြတော့ဝေဒနာကဘလောက် အခန်းအခက်ခဲသူတို့တိခဏနိုင်ငါလည်းမပါဘူးတွေ့တာမှုလည်းမပါတဲ့အတွက်ငြိမ်တက်တကယ်လို့ဒီလိုတရားသဘောမသိဘူးဆိုရင်တော့ဝေလုံနေတာရောက်ခါကြီးမှာဝေဒနာတွေကြီးကျယ်ခံစားလာရတဲ့အခါငါမခံနိုင်ပါဘူးဆိုပြီးတော့မိမိတို့ရဲ့ရုပ်နာတွေပေါ်မှာတွေ့တာနေတဲ့ တဏှာလောဘအာကြီးတဲ့အတွက်ကြောင့်ယုံရင်ဆန်တာဖြစ်ဝေဒနာအခါခက်တယ်
बदू फिर डाले गा फिर डा गा वो सही कौन से चीने तना तभी मैं गा हम कौन आई खंजानी आ रहे तो भी योग्य संख्या थे या यारे बोगो ये जन्ने निनाइने तेरा या मेरे बोगो ऐ चीन का मा प्यासा नहीं आओ तू या पहले खाले चलो दिलाऊंगे योगा विरना से चलो बिना ना विरना ऐ विरना भी जो ने था मिल जाए अगु योगे रे ते या नीला या खाना ये सीधा ने मसीधा ये का डाने सांचे ने ला ऐ चीन का जाए बोला बाले ऐ तो मिमी योगा चुंगा जैसा अच्छे इंगाज भी नीला ही अच्छे इंगाज भी नीला ही मजाके नारिया तू या लो याओ माचो भी मैं था ये निने वे निला दो मोह अरे खा जा रो मा ये ने मा भूमि ने दो भी रो छाल भल भी निजेंदला थोड़ा ठाकुर को बता को चेन्दा भी सौ कहते छा वेरना ने भी रो नाम बाबू तो ये वेरना ये नहीं सा गो मी ये अरे बोगो हा खाना गो आ बलाओ से ये बेमा बेमा खाना को बोमा ट्वेरा ने दमु मशी दो जाओ ये जन्य ने भैया खाना को आ ना ने भी मैं से का मनाओ कहीं म्यारी तो बोली आ मती है ना खाना को का नागा तमियो से का जना ने ताया ने दमु अपुआ हाथ है दो जाओ मसलो नहीं मावू तो रे अपुआ नहीं चलो से का ले ना पुआ ले ना वो भी तो अपने सो बाय जाओ वो मावे थारा सू तो छाव सू लाने सू ने छाव सू ला जो भी हो वो माँ पीता था शिव सू ने तो छह थो कहाँ रहने सू ने न छह थो कहाँ रह सू तो छाव थो कहाँ रहने सू ने छाव थो कहाँ रह तेरे ना जी ना माँ सू तो छाव थो कहाँ रहने सू ने छाव थो कहाँ रह बेहा बोल नाम ले सू ने छाव थो कहाँ रह बोल ना रह तेरो वे गुड़ यार मारे को देशा मदीलो वेरनाये नेशा ममियलो वेरनागो गालो मत हालो ตึกเทกะเนี่ยคาแค่เลยส่วนเวทนายุบไผ่ไฉ่อ่ะขันธ์5เจ้าเวทนาปေါ်ดาก็ตะမျိုးตึกไผ่ไฉ่อ่ะตนาจอกอปูหลอกหาดาตะမျိုးยุบไผ่ไฉ่อ่ะมาแล้วตะเฉ่สู้ขันธ์สึกไผ่ไฉ่อ่ะมาแล้วตะเฉ่สู้ขันธ์สู้บะเนจองสู้แล้วณจองอะไรเนี่ยเตียดีเนี่ยปกโกเนี่ยจ้ะတော့ เวทนาหาနေစာပဲငါမမဟုတ်ပဲเวทนาသူ့သဘောတိုင်းသူဖြစ်ပြီးပြကိုဘာမှမတတ်နိုင်ဘူးကိုယ့်ကိုယ်ပေါ်တွေ့တာတဲ့ตายရတဲ့จิตတ်တဲ့တဏှာမလာတော့အေးချမ်းစွာနဲ့ခန္ဓာကိုယ်ကနာပြီမဲ့စိတ်ကအေးချမ်းစွာနေနိုင်တယ်ခန္ဓာကိုယ်ကသူတချောင်းအဆုခံရပြီမဲ့စိတ်ကတော့အဆုမခံရတော့တက်တာမလားမတက်တာဘူးလားတက်တာလိမ့်မယ်အဲ့ဒါပရိသတ်သဘောပဲဒေသနာတော်ကိုနားလည်ပြီးရှင်းသုံးနိုင်တဲ့အချိန်
เวทนาเนี่ยก็ขันมาอีกเว้ยอะคูแลขันเนี่ยแหละหนองแลขันมั้ยหนองนี้แต่กูซู้มั้ยเอ้อดิโลซู้ละได้คํามาขันธ์กูว่าอนายะราตะမျိုးสึกกะนาราตะမျိုး2မျိုးนามเลยส่วนเนาะไอ้ปุคคูด้วยตลอดตนาเสียก้าวมาขันธ์กูว่านาไปแม้สึกกะมะนาวุส่วนเนาะอีจัญญะหนีไหนมาเลยสึกสึกเนี่ยยุบดีบดุกะอุศาวเลยစိတ်ကဥဆောင်မှာခန္ဓာကိုယ်ကနာပေမဲ့စိတ်ကမနာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်ဥဆောင်နေတဲ့စိတ်ကနာမှုကျင်မှုမရှိသောကြောင့်သူ့အတွက်ဒါချမ်းသာနေတယ်ဆိုတာတွေ့ရတယ်ခန္ဓာကိုယ်ကချမ်းသာပေမဲ့စိတ်ကဆင်းရဲနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်ဟာတကယ်ချမ်းသာတယ်လို့ပြောလို့မရပါဘူးခန္ဓာကိုယ်ကလည်းနာသေးတယ်စိတ်ကလည်းနာသေးတယ်ဆိုရင်တော့ပြောစရာလိုပါတော့မလားမလိုတော့ပါဘူးဒါကြောင့်မလို့ဝေဒနာနေပြီးတော့တဏှာဆိုတဲ့ပြိဿသောပတ်ဒေသနာတော်ဆက်ဆက်မှုပိုင်းကိုတတိထားပြီးတော့မိမိတို့သုံးသပ်ဝေဘာကိုယ်စီမှာကိုယ်ခန္ဓာကိုယ်မှာကိုယ်မြင်အောင်ကြည့်မြင်အောင်ကြည့်ပြီးတတ်နိုင်သမျှဝေဒနာနေတဏှာဆိုတဲ့ဒါရနှစ်သက်မှုမဖြစ်ပေါ်ဖို့အတွက်ကြိုးစားပြီးတော့ရှင်းရအချိန်ရှိသေးရဲ့လားမရှိတော့ဘူးတိတ်မရှိတော့အချိန်ကတိတ်မရှိတော့အချိန်မရှိဘူးရှိတဲ့အချိန်လေးမှာဒါကိုသိဖို့အတွက်ကတော့တော်တော်လေးကြိုးစားပေးရပါလေ
ပေါ်ပေါ်တော့သွားမမှတ်နဲ့သာမန်အပြင်နေရနေစဉ်နေလာတာဘဝများစွာတန်ထာကနေလာတာကြာခဲ့ပါဘူးအဲ့လိုနေလာတာကြာတော့အကျင့်ပါနေဗဒ္ဒဒေသနာတော်မှာအာလယနာပစ္စည်းတားရှိပါတယ်ထခါထခါဖြစ်ပြီးတော့ရှေ့ကတည်းကနောက်ကအာကောင်းလာတာကိုအာလယနာလို့ခေါ်တယ်မိမိတို့ဘဝမှာလည်းပဲကျိန်ပါများစွာအချောင်နေလာကြတာများပါတယ်ဒါစားတွေကနေရိုးနေစဉ်တိုင်းနေလာခဲ့တာများတယ်များနေတော့ကြာတော့အာလယနာရဲ့သဘောတရားအရာအထုံဖြစ်နေတတ်နေကြကျွေးတူလို့မဘူးတန်းတူလို့မရဆိုတဲ့အခြေအနေမျိုးရောက်နေကြတယ်။အဲဒါအဲ့လိုထူပိနေတဲ့အရာကိုပေါ်ပေါ်ဆဆနေတော့ဖြေရှင်းလို့ရပါမလား။မရဘူး။ပေါ်ပေါ်ဆဆနေဖြေရှင်းလို့မရ။ဒီဘက်ကအာဒီဝနာပစ္စည်းအရာနေသာတိုင်းသာနေရိုးနေစဉ်တိုင်းနေလာတာအထုံကပါနေပြီ။မြင့်မြတ်တဲ့တရားမဟုတ်လို့ပါရမီလို့တော့ထည့်လို့မရ။တို့တော့နေရနေတဲ့နိုင်ကြည့်ရကြည့်စဉ်သွားရသွားစဉ်တိုင်းလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နဲ့နေလာတာရှာတော့ဘာပါနေပြီလဲအထုံကတော့ပါနေဒီလောက်ကြီးမာတဲ့ဒုတဲ့ကြီးမာတဲ့အထုံကြီးကိုနာမန်ကတော့သွားမတွက်လိုက်နဲ့စင်ပါဇတ်နှမ်းပက်တလို့ဖြစ်သွားလိမ့်ဘုရားကပေးခဲ့တဲ့ဥပမာတွေလို့မြစ်ထဲကရေကုန်ခန်းပါစေဆိုပြီးတော့ရေအိုးလေးနဲ့ခတ်ပြီးတော့သွားသွန်တလို့အဲ့လိုဖြစ်နေရအဲ့တော့ဘာလုပ်ရမလဲပြင်းပြင်းထန်ထန်ကြိုးစားရအချိန်ကလည်းသိမရနိုင်ကြတော့ဒါကြောင့်မလို့ဝေဒနာကနေဘယ်ကိုမကူဖို့ကြိုးစားရမလဲတဏှာကိုမကူဖို့လုံနီလုံထုံကတော့သိမခဲရမှာဘူးဝေဒနာကိုပါမြင်အောင်ကြည့်ရအနိစ္စမြင်အောင်ကြည့်ပေါ့ဝေဒနာမှာပါဖယ်ထားရမလဲငါဖယ်ထားဝေဒနာဆိုတဲ့ခံစားချက်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ပေါ်လာတဲ့အခါငါမဟုတ်ပါဘူးခံစားချက်ဝေဒနာတက်တဲ့သဘောတရားတစ်ခုပေါ်ခြင်းပဲအဲ့ဒီခံစားချက်ဝေဒနာသဘောတရားဒီပင်လင်းဖြစ်ပြက်ဖြစ်ပြီးပြက်သွားခြင်းဆိုတာပါဇက်ကယွတ်လို့လည်းမရဘူးစိတ်ကတွေးလို့လည်းမရဘူးအတိညာဉ်နဲ့ပေါ်လာတိုင်းပေါ်လာတိုင်းသတိထားပြီးဖမ်းကြည့်တော့ဖမ်းကြည့်ရင်သိတယ်ပဲအဲဒါကြောင့်မလို့အဲ့ဒီနေရာလေးကနေဖြတ်ထွက်ပြီးပရိစ္ဆသမုပ္ပါပြတ်တယ်ဆိုတဲ့အခြေအနေမျိုးပရိစ္ဆသမုပ္ပါရက်တယ်ဆိုတဲ့အခြေအနေမျိုးရောက်အောင်ကြိုးစားပေးရကြတာအချိန်ရလဲပထမပိုင်းနေတော့ရှိသွားပါပြီပြီးတော့မှပဲဒုတိယပိုင်းဆက်ပြီးပြိဿသမုပ္ပါပဋ္ဌာန်းအားလုံးပြန်ပေါင်းပြီးဆက်ပြီးကြောကြဆက်ပြီးနှလုံးနားရကြပါ